အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဥရောပချန်ပီယံလိပြိုင်ပွဲရဲ့အုပ်စုပွဲစဉ်တွေကစားတဲ့ကြမ်းပါဒီလက်ရှိချန်ပီယံ Chelsea ကတော့ပြီးခဲ့တဲ့ပွဲစဉ်တုန်းက Juventus ကိုထူရင်မှာရှုံးထားတယ်ဆိုတော့ Thomas Tuchel အတွက်နောက်ဆင့်တက်ဖို့အတွက်ဒီပွဲဟာအရေးပါလို့ဒါသူတို့အနေနဲ့အထူးကစားမတွေလူဆုံးပါတယ်။သူပြင်တိုက်စစ်ပိုင်းမှာ criticize ဖြစ်ခံရပြီးတော့ဂိုးမရတဲ့အပေါ်ဝေဖန်ခံရတဲ့အချိန် Chelsea ကဂိုးပိုသွင်းနိုင်တဲ့အခြေအနေမျိုးရအောင်ဖန်တီးတယ်။ Malmo ဆိုတာကတရုတ်စုမှာအားအနေဆုံးဆိုတော့ Chelsea အနေနဲ့ဒီနေ့ပွဲမှာပိုဂိုးရနိုင်ဖို့နောက် Chelsea ပိုင်းမှာဆိုလည်းအပြောင်းအလဲအနေနဲ့တရားကိုဆလုပ်ပါပြန်ပါလာတယ်။ပြီးတော့မှ Christensen တရားကိုဆလုပ်ပါနဲ့ဝဒီကကစားပြီးတော့အသင်းကောင်းဆောင်စီစာအစကလေးကဝိမ့်ပတ်ဘယ်ဘက်ချက်မှာတော့ခြေမှန်နေတဲ့ခြေဝက်ဆက်သုံးပြီးတော့ကွင်းလယ်မှာခန်တီနဲ့ဂျိုချင်ယူကစားတယ်။ဒါတိုက်စစ်ပိုင်းမှာတော့ဒါလူခခုထောင်ထားပြီးတော့မှတီမိုဗာနာနဲ့ဒီမေဆန်မောက်ကိုသုံးတယ်။ဆိုတော့မောက်လေးမကစားရတာကြာပြီးတီမိုဗာနာကအခုတောက်လျှောက်ပါလို့လူခခုနဲ့တွဲထားပြီးတော့ခိုင်ဟာဗက်ကတော့အရန်ဖြစ်နေစေဖြစ်တယ်။ဒါမဲလ်မိုအသင်းအနေနဲ့ဒီနေ့ဘက်မှာချယ်ဆီကိုလုံးဝကိုမရှင်နိုင်ခဲ့တာပါ Chelsea ဘက်ကအဆအဆအရာခြေစွမ်းတားတယ်ဘောလုံး position ဆို82ရာခိုင်နှုန်းရှိလို့ Chelsea က chance တွေလည်းအများကြီး create လုပ်နိုင်တယ်ဒါ Chelsea ခံစစ်မှာ Rudiger ပြန်ပါတာကတော်တော်လေးအားကောင်းတယ်လို့ဒီနေ့ဘက်မှာ Chelsea တို့ကပို့ပြီးတော့ဒါဘယ်လိုပြောမလဲအရေးပါတာက pressure တွေများနေတဲ့ကစားသမားတွေ goal ပေါက်တွေးရတဲ့အချက်ပဲဒါပေမဲ့ Chelsea အသင်းအနေနဲ့ဒီနေ့ဘက်မှာဒါတော်တော်လေးကစားရအချိန်မှာပထမပိုင်းမှာပဲမထင်မှတ်ပဲနဲ့သူတို့အသင်းကအားထားရတဲ့ကစားသမားတွေနာသွားတယ်တိုက်စစ်မှုလူခခုရောတီမိုဗာနာရောလွဲချော်သွားတယ်ဒါပေမဲ့တီမိုဗာနာအကြောင်းပြောရင်ねပထမပိုင်း၄မိနစ်မှာဗျာလူခခုဆွဲထွက်သွားပြီးတော့ဒီညာတောင်ပဲချလိုက်တဲ့အလုံးကအပိုင်ကန်းရတာဗျာဘလို့လွဲမှမသိဘူးတီမိုဗာနာအပိုင်ပိတ်တာကိုဒါဒီညိုသကြီးနဲ့ထိသွားတာလားဒီသူပဲတေချာမလုပ်လားမသိဘူးကိုးရမယ့်အစာဘေးထွက်သွားတယ်ဒါပေမဲ့ထုံးစံတိုင်းတီမိုဗာနာရဲ့ဒါပါဝင်တဲ့အခါမှာသူ့ရဲ့ဒါ wall rate နဲ့သူရဲ့ဒါ opening speed တွေရှာပြီးတဲ့အပိုင်းကတော့ဘာမှပြောစရာမရှိဘူးဒါ6မိနစ်မှာ Chelsea ဦးဆောင်ကိုရတယ်အဲ့လုံးကတော့ဘယ်သူရလဲဆိုတော့ Christensen တွင်းသွားတာတွင်းတဲ့အလုံးကလေ Christensen ကိုရတဲ့အလုံးကိုနောက်ခံလူတရားကို Silver ရဲ့ cross ကနေ area တွေမှာရှိတဲ့ Christensen ပိတ်သွားတာဒါဆိုရင် Chelsea အသင်းတွက်ဒါပထမဆုံးကိုသူတွင်းတာ Christensen ကမှတ်မှတ်ရရဒီ Euro တုန်းကလေ Denmark တွက်အဝေးကြီးကနေလှန့်ကန်ပြီးတော့တက်လာပါပါကိုသွင်းမှုတယ်ဒါဒီပွဲက Christensen အတွက်လုံးဝကိုအမှတ်ရစရာအနေနဲ့ဒါ Chelsea ကစားမဘွားတစ်ယောက်ပထမဆုံးဂိုးကိုရသွားတယ်အဲ့နောက်ပိုင်းမှာ Chelsea အနေနဲ့ဒါ Lukaku ကြောင့်ရတဲ့ penalty ကနေဒါ Jorginho ပေါ့ကျွန်တော်ကြည့်တယ် Jorginho ကိုဘယ်လိုကံမလဲပေါ့ဒါသူခုံပြီး jump လုပ်ပြီးကံတဲ့လုံးတွဲထားတာတွေရှိတော့ဒါအခုတော့သူကပုံမှန်တိုင်းပဲ power နဲ့ down လေးကိုကန်လိုက်တယ်အဲ့ကနေစပြီးတော့2-0ဖြစ်သွားတယ် Chelsea အနေနဲ့ဒါ Lukaku နာသွားလို့ Harvard ဝင်လာတယ်တစ်ဖက်က Timo Werner နာသွားလို့ဒီ Carson Hassan Carlan Hassan တို့ဝင်လာတယ်သူပြပိုင်းမှာ Chelsea ဘက်ကဒါတိုက်စစ်ဆင်မှုလုပ်နေချိန်ဒါမာလ်မူကအခွင့်အရေးပြန်ရလို့ pressure ပေးနေတဲ့ချိန်မှာဘောလုံးပြတ်တာကနေတံပြန်တိုက်စစ်ရပြီးတော့ဟာဆန်နဲ့ dry ချပြီးတာကနေ pressure တွေများလို့ဒီနေ့ရာသီအတွက်မှာပြီးခဲ့တဲ့ Champion League ဘိုးဘွဲအပါအဝင်သူရပြီးခဲ့တဲ့ခြေစွမ်းပိုင်းဒီ remote ပြီးခဲ့တဲ့ရာသီရဲ့ခြေစွမ်းကိုမမေ့ဘူးလို့ဒူခဲကတော့သတ်မှတ်ထားတဲ့ဒါ Kai Havertz ပေါ့ဒါသူ့ပေါ်ယုံကြည်မှုပြန်ရစီမဲ့ Hassan Dry ချပြီးအလုံးကနည်းနည်းလေးတော့များသွားတယ်ဒါပေမဲ့ quality player က quality ကအမြင်နဲ့ရှိတယ်ပြောချင်တာကဘာလဲဆိုတော့ဒီ class ကအမြင်ရှိရဗျာဒါ form ကဒါ temporary ပဲ class ကတော့အမြင်ပဲ class ရှိတဲ့အတွက်ကြောင့်အချိန်တန်တော့လေဒါဂျင်းတဲ့ချက်တွေမှာလှလပပကိုသွင်းသွားတယ်၃ကိုပြတ်သွင်းပြီးတော့မှ Chelsea အေးစင်စားရင်မှ58မိနစ်မှာဂျော်ဂျင်ဂျိုနောက်ထပ်ပနဲ့ဒီလုံးထပ်သွင်းပြီးတော့ဒါ Chelsea အနေနဲ့ဒါ၄ခုပြတ်နိုင်တယ်အဲ့တော့ဒီပွဲမှာကျွန်တော်ဘာတွေ့ရလဲဆိုတော့ Chelsea အသင်းကဒီ Hassan Dwight ကစားတဲ့အခါ Hassan Dwight ကိုကျွန်တော်ဘယ်လိုပြောမလဲဆိုတော့ကျွန်တော်အခုနောက်ပိုင်းကြည့်တာပေါ့ Hassan Dwight ကဘယ်နေရာမှာပိုကောင်းလဲဆိုတော့ Chelsea အသင်းရဲ့ wing back ကစားရေးဘယ်ဘက်ချက်မှာပိုကောင်းလဲထားပါတော့ Chilwell လိုဘက်ချက်မှာကစားတာပိုကောင်းတယ်သူအလုပ်ပိုလုပ်နိုင်တယ်ဒါ wing back ပဲဖြစ်ဖြစ်သူ့ left back left winger ပဲဖြစ်ဖြစ်ကြိုက်တဲ့နေရာမှာထားဘာလို့လဲဆိုတော့သူကဘယ်တောင်ပေါ်မှာဆွဲတယ်အထဲကိုဝင်မယ်ပေးမယ်ဒါ Hassan Dwight ရဲ့အားသာချက်ပဲသူ့ကိုညာတောင်ပေါ်မှာထားရင်သူအဲ့လောက်ခြေစမပြနိုင်ဘူးဒါ Chelsea ကနောက်ကွင်းလေကခွန်တီခွန်တီပါတာလေကောင်းလို့ Jorginho ခွန်တီကတော့ထုံးဝန်ထုံးစံတိုင်း classic ပဲနောက် Caesar Aquilata နဲ့မှနောက်ပိုင်းဒါအပြောင်းလဲနေတဲ့ Chelsea ဘက်ကအနေငယ်ပြောင်းပြီးတော့ဒါဒီလူကာကူနေရာမှာပထမပိုင်းတော့က Harvard ရဲ့ပြီးတော့ Timo Werner နေမှာ Kalan Hassan Dwight ဆိုမဲ့ဒါ Chelsea နေနဲ့ comfortable ဖြစ်ပြီး AAC ဖြစ်တဲ့ချိန်မှာ container မှာ Saul ဝင်ကစားတယ်ပြီးတော့မှ Caesar Aquilata မှာ Rich Chain နဲ့ဒါတစ်ဖက်က Banchi ဝက်နေရာမှာ Marcus Alonso ကစားတယ်ဒါ65မိနစ်မှာပဲ Thomas Tuchel အကုန်နှဲသွားတယ်အဲ့မဲ့ဒီပွဲကိုကျွန်တော်ပြန်ကြည့်တဲ့အခါဘာလဲဆို Chelsea အသင်းမှာဒါအခုချိန်ထိနည်းနည်းလေးစိုးရိမ်စရာအချက်ကတိုက်စစ်မှုကိုမရတာပေါ့ဒါပေမဲ့ Kai Havertz ကတော့တိုက်စစ်အဖြစ်ဒါ Force Number 9နဲ့အဖြစ်တော်၎င်း
ထောင်တိုက်စစ်ဖို့ဖြစ်တော့လကောက်ဒါပုံစံမျိုးစုံကစားတဲ့အခါချက်စီးတိုက်စစ်ကိုဥဆောင်သူဖြစ်ပေမဲ့လူကားကူကတော့တဟန်ရသွားတာရေ။နောက်ထီမိုဖာနာတဟန်ရသွားတဲ့အချက်လေးလိုက်ရတဲ့အချက်ကချက်စီးတော့နည်းနည်းလို့ထိနာစရာ။ဘာပဲဖြစ်ဖြစ်ဒါပရက်ရှာတွေများနေတဲ့ခိုင်ဟာဘက်ကိုပြန်ရတဲ့အချက်ကတော့ချီကျူးစရာလိုပဲ။ဒါချက်စီးပြေးတဲ့တွေကိုမင်းရေ။ဒါဝါနာထီမိုဖာနာလွဲတဲ့အလုံ
ဖြစ်နိုင်တယ်ဒါပေမဲ့ပြောချင်တာကအပိုင်ရတာပေါ့နောက် Christian ဆင်ဆိုရင်လည်းဂိုးတွေပါတယ် Chelsea မှာလုံးဝမမြဘူးဒိမ့်မတ်မှာတော့မှသူတခါလာပဲသွင်းမှုရဲ့အချိန်မှာအခုဒီနေ့ပွဲမှာလည်းသူဂိုးရသွားတယ်အဲ့ချက်ကတော့ဒါ Chelsea အတွက်ဒါဒီအုပ်စုမှာသူဥဆောင်နေတာပေါ့ဒါပေမဲ့ကန်ဆိုးသွားနေပဲ Zenit Peter Spread ကွင်းမှာ Juventus ကနောက်ကျဂိုးနဲ့နိုင်သွားတယ်အမှန်တမ်းပြောရင် Chelsea ကအခုလီဂ်ကိုပြတ်နိုင်လို့တိုးစုကိုဥဆောင်ကွင်းရတာ pressure ပေးကွင်းရတဲ့အချိန်တစ်ဖက်က Juventus ကဇန်နေရဲ့ကွင်းသွားခံရတယ်အမှန်တမ်းပြောရင် Juventus မှာတော်တော်လေးခက်ခဲခံရတယ်ဒါပေမဲ့ Max Allegri ကွင်းကတဖြည်းဖြည်းနဲ့အသင်းကတည်ငြိမ်လာပြီဒါဟိုတနေ့ကဆိုဘွန်နီချီပြောတာက Cristiano Ronaldo မရှိတဲ့အချိန်မှာသူတို့ team ကိုပိုဆန်းအောင်ကစားလာတယ်ကစားပုံပို့ပြီးတော့ကောင်းလာအောင် balance ပို့မြအောင်ကစားနိုင်ခဲ့တယ်ဒီနေ့ဘောမှာဆိုရင် tight spot မှာ Morata ကိုထောင်ထားပြီးတော့မှတစ်ဖက်က Federico Chiesa နဲ့ Federico Benedeschi နှစ်ယောက်ကိုတောင်းပန်မှာထားတယ်ပြီးတော့မှကွင်းလယ်မှာ Locatelli ရဲ့ Bentancur ရဲ့ Mackenzie ရဲ့ကိုတောင်းပြီးတော့မှခံစစ်မှာတော့ Sandro ရဲ့ Disligio ရဲ့ဒါ Dilin နဲ့ Bonucci ကစားပြီးတော့ Goldma ကတော့ White Chelsea ပေါ့ဒါ Juventus ကအခက်ခက်ခဲခဲကိုကစားရတယ်ဘာကြောင့်လဲဆိုတော့ Zenit ကိုယ်တိုင်က Chelsea ကွင်းမှာလာကစားတဲ့ကတည်တယ်တကယ်ကိုကောင်းကောင်း pressure ပေးနိုင်တာ Chelsea လိုပဲဒါတောင်းလျှောက်ခက်ခဲခဲ Juventus အထင်ရောက်ဖို့တော်တော်ကိုကြိုးပမ်းရတယ်ဒါဇင်းဒီဘက်ကဒါဒီနေ့ပွဲမှာဆိုရင်ဒါအပြန်အလှန်တဲမှာချက်ဒီ Juventus ကတော့ဖိတာတော့ဖိထားတယ်ဒါ chance လည်းအတိုင်းတာတည်းရတယ်ဒါပေမဲ့ဝါရှားမီကထင်သလောက်မလွယ်ဘူးဆိုတော့ Chelsea လိုပဲဒါဇင်းဒီကတခေတ်ကို organize ဖြစ်တဲ့အချက်ကလည်းဒါ Juventus ကိုတော်တော်လေးဒုက္ခရောက်တယ်ဒါ Juventus ကဆိုရင်ဒါဒုတိယပိုင်းမှာဆိုရင်ဒါသူတို့ဘက်က Juan Cuadrado တို့ဒါ Kolosowski ဒါ Benedeschi နေရာမှာ Kolasinski ဝင်လာတို့နောက်ဒါကွင်းလယ်မှာအခုပုံမှန်နေရာရလာတဲ့ဒီ Locatelli နေရာမှာအာထော်မယ်လို့ပေါ့အာထော်ဆိုဒဏ်ရာရတာကြပြီနောက် White Skin ဝင်လာတို့အပြောင်းလဲတွေပေါ့လှုပ်ထားတယ်ဒါပေမဲ့တလုံးတဲတော့အနိုင်ဂိုးကိုနောက် Aaron Ramsey လည်းဝင်ကစားတယ်ဒါ80-89ထဲမှာ80မှာလူစားဝင်လာတဲ့ Kolasinski တွင်းသွားတာအဲ့ဂိုးက Juventus အတွက်တကယ်ကိုအရေးပါလို့ဒီအုပ်စုမှာသူတို့ဒါပွဲတိုင်းကိုနိုင်ပြီးတော့အမှတ်ချန်ကောင်းထားတယ်ဆိုတော့ Juventus ကဒီအုပ်စုမှာဒါ Chelsea ကိုလည်းနိုင်တယ် Melmo ကိုလည်းနိုင်တယ်ဒါ Zenit ကိုလည်းနိုင်တယ်ပိုကောင်းတာကသူက Melmo ကိုအဝေးကွင်း Zenit ကိုအဝေးကွင်းနိုင်ထားတော့သူတို့ဒီနှစ်သင်းကိုအင်ကွင်းမှာပြန်နိုင်ရင်ပဲသူတို့ဟာဘယ်လိုပြောမလဲဒါနောက်ထပ်6မှတ်ထပ်ပေါင်းရင်ပဲသူတို့က15မှတ်အခုလောလောဆယ်မှာပဲဒီ6မှတ်ဆိုတော့သူတို့ကနောက်ထပ်ဆင့်တက်ဖို့တော်တော်ကိုအချိန်ကြီးကောင်းနေပြီဒါ Juventus ပေါ့ Chelsea ကတော့သူ့အုပ်စုမှာဒါပထမပွဲမှာနိုင်ပြီးတော့ဒုတိယပွဲမှာသူတို့ရှုံးသွားတယ်ဒါပေမဲ့ဒီနေ့ပွဲမှာပြသခဲ့တဲ့ခြေစွမ်းကဘယ်လိုပြောမလဲဒီ Malmo ကဒီနေ့ဒီအုပ်စုမှာအားနည်းဆုံးသင်ဖြစ်တော့ဒါ Chelsea တို့ကမဖြစ်မနေဂိုးယူရမယ့်ပွဲမျိုးတိုက်စစ်အစွမ်းနောက်ကစားမတွေအားလုံးယုံကြည်မှုပြန်ရအောင်ကြိုးစားရမယ့်ပွဲဖြစ်တဲ့အတွက်ကြောင့် Chelsea ခြေစွမ်းပြတယ်ဒါဆရာကြီး Jorginho ကတော့ပထမတန်းတိုင်းပယ်နလတီနှလုံးသွင်းသွားတယ်ပယ်နလတီ hat-trick ရမယ်အခွင့်အရေးလေးပေါ့ Roger Jorginho ကတော့မှန်တိုင်းပြောရင်ဒီနေ့ရာသီမှာလည်းတကယ်ကောင်းလို့ပြီးခဲ့တဲ့ရာသီမှာလည်းကောင်းတယ်ဒါပေမဲ့လေဒါပြလို့မဲ့ Chelsea ကိုလည်းမှာ Conte နဲ့ Jorginho တွဲကစားရင်ပိုကောင်းတယ်ဒါပေမဲ့ Kovacic ကတော့သူတို့နဲ့ different ကစားမှာပြဗာလဲဆိုတော့သူက Mario Kovacic ကဘောလုံး carry လုပ်တဲ့အပိုင်းနေဒါကွင်းလေကို cover ပေးတဲ့အပိုင်းမှာသူပိုကောင်းတယ်ဒါပေမဲ့ Jorginho ကတော့ခံစစ်၄ယောက်၃ယောက်ရရှိမှာ sit လုပ်ထားပြီးတော့ Kanti ကလွမ်းတယ်ဒါ Chelsea ရဲ့အာသာချက်ပေါ့ဒါဒီ Timo Werner နဲ့ Lukaku နာသွားတာတော့ Chelsea တို့နည်းနည်းလေးတော့စဉ်းစားစရာဒီဘယ်လိုလဲ warrior ဖြစ်စရာပေါ့။ဘာကြောင့်လဲဆိုတော့သူတို့ရဲ့တိုက်စစ်ပိုင်းမှာဒီဇာမန်ရောက်ကတော်တော်လေးအရေးပါလို့ဒါလူကာကူဆိုရင်ဒါဒီနေ့ဂိုးမရပေမဲ့လေ Chelsea ရဲ့တိုက်စစ်ပိုင်းမှာ contribute လုပ်တဲ့အပိုင်း Timo Werner ရဲ့ run တွေကလည်း Chelsea ကောင်းနေတယ်။ဒါပေမဲ့ Hassan De Bruyne လို့ကစားမလေးတွေခြေစွမ်းပြန်ပြလာနေတာအခွင့်အရေးရတာ။နောက် Kai Havertz ဂိုးပေါက်ပြန်တွေ့လာတဲ့အပြင်တစ်ဖက်ကလည်း Ben Chilwell နေရာပြန်ရလာပြီးကစားခွင့်ရတာတွေက Chelsea အတွက်တော့ positive ပေါ့။ဒါChristiansen အတွက်တော့တကယ်ကိုခေဘယ်လိုပြောမလဲပထမဆုံးကိုလေနောက်ခံလူတရားကိုဆေးပါဘူးသူနဲ့သူတွဲကြတဲ့ဆန်နဘက်ကဖန်တီးပြတော့သူတွင်းနေတာပါဘာဖြစ်ဖြစ် Juventus ကအုပ်စုဖို့ Chelsea ကဒုတိယနဲ့ဒါ Zenit က3မှတ် Melmo ပေါ့သူတို့နှစ်သင်းကတော့တက်ဖို့တည်ချာလို့ရှိသွားတယ်ပြည့်တက်တည်နေနဲ့ဒီဘက်ဘလူမြင်လေကိုယ့်ရဲ့မြင်လေးတွေကိုကွန်မတ်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ကျေးဇူးတင်ပါတယ်ရီတော်ဘုံအောင်ရမြည်